နားဆင်သူပရိသတ်များအားလုံးမင်္ဂလာနေ့ရက်လေးဖြစ်ကြပါသည်ရှင် CK Audio Book Channel ကနေຫນွေထွေးစွာကြိုဆိုပါတယ်ဒီနေ့ဖတ်ပြပေးခြင်းတဲ့စာအုပ်လေးကတော့စာရေးဆရာညီညီနိုင်ဘာသာပြန်ဆိုရေးသားထားတဲ့ The Secret လျှို့ဝှက်ချက်ဆိုတဲ့စာအုပ်လေးရဲ့အပိုင်း၃ကိုဖတ်ပြပေးခြင်းပါတယ်ရှင်စာအုပ်လေးမဖတ်ရသေးခင်မှာ Channel လေးကို Like and Subscribe လုပ်ပေးထားကြဖို့တောင်းဆိုပါတယ်ရှင်မြန်မာနိုင်ငံကနေအပိနာဆင်နေတဲ့မိတ်ဆွေတွေအနေနဲ့ channel လေးကို support ပေးခြင်းနဲ့ဆိုရင်တော့ VPN လေးခံပြီးနားဆင်ပေးကြဖို့တောင်းဆိုပါတယ်ရှင်လီယိုဝက်ချက်ကိုအတုံးချနီတပ်ပြင်ညူတာရွှေညံရှင်ဖရာသခင်များနဲ့တပည့်တော်ဝကများတမန်တော်များမဟာပညာကျော်သူခမိန်ဆရာကြီးများကဖန်ဆင်းမှုတွေကိုအန်ကြီးဝေရာပုံစံအမျိုးမျိုးနဲ့ပြသပြီးပညာပေးခဲ့ကြတာပဲမဟုတ်လားတချို့သူခမိန်ပညာကျော်ကြီးများကလည်းစကြဝဠာလောကကြီးရဲ့အလုံးလုံးပုံတွေကိုတယုတ်ပြတဲ့ဇလံပုံမြင်တွေဖန်တီးခဲ့ကြတယ်သူတို့ဇလံပုံမြင်တွေထဲမှာပညာပေးမှုတွေထည့်သွင်းပြီးခေအဆက်ဆက်လက်ဆင့်ကမ်းခဲ့ကြရတာကဒဏ္ဍာရီတွေဖြစ်လာခဲ့ကြရပြန်တယ်ဒီနေ့လူတော်တော်များများကဒီဒဏ္ဍာရီတွေရဲ့အနှစ်သာရဟာဘဝရဲ့တစ္ဆာတရားတွေပဲဆိုတာနားမလည်ကြပါဘူး။ဘာပဲပြောပြောရှင်ဟာဖန်နီးရှင်တူပေါ်ညိုအားနေရမှာကိုအသုံးပြုပြီးဖန်ဆင်းမှုဆိုတာလည်းလွယ်လွယ်လေးပဲဟာ။တထောင်တညာပုံမြင်တွေကအာလာဒင်နဲ့စီမီခွက်အကြောင်းကိုစဉ်းစားကြည့်မယ်ဆိုရင်အာလာဒင်ကစီမီခွက်ကိုကိုင်ပြီးဖုံးညိုပုတ်လိုက်တာနဲ့မီးခွက်ဆောင်ဘလူးကြီးထွက်လာပါလေရော။မီးခွက်ဆောင်ဘလူးကြီးကအပြင်ထွက်လာတိုင်းတခွန်းနဲ့သောစကားကိုပြောတယ်အရှင်ဆန္ဒဟာကျွန်ုပ်အတွက်အမိန့်ပါလေ။တနည်းဆိုအလိုရှိရာမိန့်တော်မူပါရှင်။နောက်တနည်းအရှင်အမိန့်ကိုဖြည့်ဆည်းရန်အသင့်ပါလေပေါ့။အခုနောက်ပိုင်းတော့အဲ့ဒီပုံမြင်ထဲမှာလိုတဲ့စုသုံးစုတောင်းဖို့ပါလာပါပြီ။ဒါပေမဲ့ပုံမြင်ရဲ့ငကိုမူလကိုခြေရာကောက်မယ်ဆိုရင်လိုရာဆန္ဒတွေဘလောက်များလို့ဘာတွေပဲဖြစ်ဖြစ်လုံးဝအကန့်အသတ်မရှိတာတွေ့ရပါလိမ့်မယ်။အဲ့ဒီတစ်ချက်သေးကိုပဲစဉ်းစားကြည့်ပါ။ကဲဒီတာရကတင်စားချက်ကိုလက်ဆွဲပြုပြီးတင်းဘဝမှာလက်တွေ့အသုံးချပါအာလာဒင်ဟာသူ့လိုချင်တာတွေအမြဲတမ်းတောင်းလို့ရတာကိုမမေ့ပါနဲ့ပြီးတော့တင်းမှာဒီလောကစัจ java လာကြီးလားကြီးတဲ့ဘလူကြီးရှိနေတာပဲဟုတ်တယ်တင်းကအာလာဒင်ဆိုရင်ဘလူကြီးကဟောဒီအနန္တစัจ java လာကြီးပေါ့ရှေးရိုးရာအရာတော့အမျိုးမျိုးခေါ်ကြတာပေါ့တမာဒေဝကိုးဆောင်နဲ့သူတော်စင်သူတော်ကောင်းအထက်ပုဂ္ဂိုလ်စသည်ဖြင့်ဘလိုပဲတစိုက်ကခေါ်ခေါ်ကိုအကျိုးကိုအကောင်းဆုံးထမ်းဆောင်ပေးသူကိုရွေးချယ်ကြတာပါပဲဒါပေမဲ့ရိုးရတိုင်းကအဲ့ဒီထက်ပိုပြီးတန်ဖိုးကြီးမားတဲ့အသည့်ကိုပေးပါလေဘလူကြီးပြောနေကြစကားတခွန်ရှိတယ်လေအလိုရှိရာမိန့်တော်မူပါအရှင်အရှင်အမိန့်ကိုဖြည့်ဆည်းရန်အသင့်ပါဒီအံ့ဝယ်စမ်းကြယ်ပုံမြင်ဟာရှင်ဖန်ဆင်းထားတဲ့အရာတွေရှိတယ်ရှင်ဘဝတစ်ခုလုံးရဲ့ပြယုတ်လို့ဆိုနိုင်ပါ रे မိခွက်ဆောင်ဘလူးကြီးဟာရှင်အမိန်ပေးခိုင်းစေသမျှကိုတတဝေမတိန်လိုင်းနာလှူဆောင်ပေးတာပါပဲဘလူးကြီးဟာစင်စစ်တော်ညှို့အားနှီးရမှာပဲဖြစ်ပြီးပြစ်ဆုံးပန်တက်တက်မှာအမြဲရှိသလိုရှင်တွေးတာပြောတာလှုပ်တာတွေအကုန်လုံးကိုအစဉ်သဖြင့်နာခံဖြည့်ဆည်းပေးနေကြပါပဲရှင်အလိုကြသူလိုင်းနာဆောင်ရွက်ပေးရဆိုပါတော့ရှင်တွေးတာမှန်သမျှရှင်လိုချင်တာတွေပဲလို့ဘလူးကြီးကအတည်ပြုပါတယ်။ရှင်ပြောတဲ့ကိစ္စတွေဟာလည်းရှင်အလိုရှိတာပဲဖြစ်ပါတယ်။ရှင်လိုသမျှတွေကိုလည်းရှင်လိုချင်လို့လုပ်တာပဲမဟုတ်လား။ရှင်ဟာဒီလောကကြီးရဲ့အရှင်သခင်ဖြစ်ပြီးလောကဘလူးကြီးကတော့ရှင်ကိုအကျိုးဆောင်အမှုထမ်းဖို့လိုတာဖြည့်ဖို့အသင့်ရှိနေပေးတာပါ။ဒီဘလူးကြီးကရှင်အမိန့်တွေကိုဘယ်တော့မှဇောရကမတက်ပါဘူး။ရှင်တွေးလိုက်တာနဲ့ဘလူးကြီးကရှင်လိုအင်ဆန္ဒကိုဖြည့်ဆည်းပေးဖို့အတွက်လူတွေပဝင်းကျင်တွေနဲ့ဖြည့်ရက်တွေကတဆင်စัจ java လာလောကကြီးကိုချက်ချင်းတန့်လန့်လှုံ့ဆော်ပြီးတွန်းအားပေးလိုက်တော့တာပါပဲ။ဖန်ဆင်းနိုင်စွမ်းဖြစ်စဉ်ဖန်ဆင်းနိုင်စွမ်းဖြစ်စဉ်သို့မဟုတ်ဖန်ဆင်းမှုရဲ့လုံနီးလုံဟန်တွေကိုလျှို့ဝှက်ချက် The Secret မှာသုံးပါလေ။အဲ့ဒီ The Secret ကတော့ဓမ္မတိကျမ်းကထုံးနှုတ်ထားသလိုအစဉ်30နဲ့နဲ့ကိုလိုရာကိုဖန်ဆင်းနိုင်ပြီးလွယ်ကူတဲ့လမ်းညွှန်ချက်တစ်ခုပါပဲအစဉ်1တောင်းပါပထမအစဉ်ကတောင်းပါလေဇာဝလာလောကကြီးကိုအမိန့်ပေးပါ
လောကကြီးကိုကိုဘာလိုချင်လဲဆိုတာအသိပေးပါလောကကြီးကတင့်အတွေးတွေကိုအကြောင်းပြန်ပါလိမ့်မယ်တင့်အမှန်တကယ်လိုချင်တာပါလေထိုင်စဉ်းစားပြီးဆာရွက်တရွက်ပေါ်မှာချရေးလိုက်ပါပြစ်ဆုတ်ပံကာလာနဲ့ရေးပါစာပိုက်ကိုကျွန်တော်အခုတိတ်ပြုံနေတယ်လက်ရှိဘဝလူဖြစ်လာရတာကိုလည်းကျေးဇူးအထူးတင်ပါတယ်ဆိုတဲ့စကားနဲ့စဖွင့်ပြီးတော့မှတင်မဝါကိုဘလို့ဖြစ်စေခြင်းနဲ့ဆိုတာတောင်းစီအောင်ချရေးလိုက်ပါကိုဘာလို့ခြင်းနဲ့ဆိုတာရွေးရပါလိမ့်မယ်ဒါပေမဲ့အဲ့ဒီလူအင်စန်နာဟာရှင်းလင်းပြတ်သားဖို့လိုပါတယ်ဒါကတော့ရှင်တာဝင်ပါပဲရှင်ဘက်ကမပြတ်သားရင်တော့ညိုအားနိယာမကရှင်တကယ်လိုချင်တာကိုတည်ဆောင်ပေးနိုင်မှာမဟုတ်ပါဘူးတကယ်လို့ရှင်စီကရှုပ်ရက်ရောထွေးနေတဲ့ frequency တွေပို့ပေးမယ်ဆိုရင်ရှုပ်ရက်ရောထွေးနေတဲ့ရာလတ်တွေကိုပဲဆွဲဆောင်နိုင်ပါလိမ့်မယ်ရှင်ဘဝမှာပထမဆုံးအကြိမ်ဖြစ်ကောင်းဖြစ်နိုင်နေရှင်တကယ်တမ်းဘာလို့ခြင်းလဲဆိုတာထုတ်ဖော်ဆန်းစစ်ကြည့်ပါဒါဆိုရင်ရှင်ဘာမဆိုရနိုင်တာဖြစ်နိုင်တာဒါမှမဟုတ်လုံနိုင်တာတွေကိုသိလာပြီးအဲ့ဒါတွေဟာလေအကန့်အသတ်အတိုင်းအဆမရှိတာတွေ့ရပါလိမ့်မယ်ကဲရှင်ဘာလို့ခြင်းတလေဖန်ဆင်းမှုစနစ်အရာလက်တွေ့အကောင်အထည်ဖော်ရမှာမိခွန်းထုတ်တာဟာပထမအဆင့်ဖြစ်တယ်လို့မေးတတ်ဖို့လေလေ့ကျင့်ရပါတယ်ကိုမှရွေးချယ်စရာကြုံလာမယ်ဒါပေမဲ့ဘယ်လန်းကိုတွားရမှန်းမသိဘူးမေးရမှာပေါ့ရှင်ဘဝမှာဘယ်ကိစ္စမဆိုဘေးကျန်နှံကျန်မတွေ့ပဲချောချောမောမောဖြစ်ဖို့ဆိုရင်တော့မေးလိုက်ယုံပါပဲဒါဟာတကယ်ကိုပျော်စရာကောင်းပါလေစင်စစ်မှလည်းစက်ကြဝဠာလောကကြီးကိုခမရဲ့ကတ္တလောက်ကုန်ပစ္စည်းစရင်အဖြစ်အပိုင်ရလိုက်တာနဲ့မချားပါဘူးဒီကတ္တလောက်ကိုလက်ညှိုးနဲ့ထောက်ပြီးအခုလိုပြောလိုက်ပါငါဒီအတွေ့အကြုံမျိုးရတာကြိုက်တယ်။ငါဒီပစ္စည်းကိုတိတ်လိုချင်တယ်။ငါဒီလိုလူမျိုးဖြစ်ရတာသဘောကျတယ်။တနည်းအားဖြင့်ဒါဟာစัจ java လာကဘာလောကကြီးကိုအမိန်ပေးပြီးမှားကြလိုက်တာပဲပေါ့။အိုးတကယ်ကိုလွယ်လွယ်လေးပါ။ရှင်အနေနဲ့ထက်တလဲလဲမှားစရာမလိုပါဘူး။တစ်ချိန်နဲ့တစ်ခွန်းနဲ့တောင်းယုံပါပဲ။ကတ္တလောက်ထဲကကြိုက်ရပစ္စည်းကိုလှမ်းမာလိုက်တာများဘာခတ်တာမှလို့။အမှားစာမထည့်ရင်တော့နောက်ပြီးကို့အမှားစာလက်ခံမှာမဟုတ်ဘူးလို့တန်တရားဝင်းနေရင်တော့အမှားစာအော်ရာကိုပေးပြီးရင်ပြီးအထက်ထက်ပေးနေမိမှာပေါ့အဲ့ဒီလိုလုပ်เสียရမလိုပါဘူးတစ်ချိန်နဲ့အော်ရာပေးပါမိတ်မှာပါဒါဟာဖန်ဆင်းမှုကိုလက်တွေ့လုံဆောင်ရာရောက်ပါလေအဆင့်တင်းဆိုတာကိုလိုချင်တာကိုရှင်းရှင်းလင်းလင်းပြက်ပြက်သားသားတောင်းမှုရှေ့တလန်းတက်လိုက်တာပါပဲရှင်းစိတ်ထဲမှာရှင်းလင်းပြက်သားတာနဲ့အမျှရဲရဲကြီးတောင်းလို့ရပါပြီအစစ်နှစ်ယုံကြည်ပါအစစ်နှစ်ကတော့ယုံကြည်ခြင်းပဲဖြစ်ပါတယ်ကိုလိုချင်တာရပြီးသားလို့ယုံကြည်ပါကျမအနေနဲ့တော့မရင်မရင်ခိုင်မာတဲ့ယုံကြည်ချက်လို့ခေါ်ရတာနှစ်သက်ပါတယ်မမြင်ရဘဲနဲ့မှန်းဆပြီးယုံကြည်တာဟာယုံကြည်ခြင်းအစစ်ပါပဲကိုဖြစ်ချင်တာဖြစ်ရမယ်လိုချင်တာရရမယ်လို့ယုံကြည်ထားရမှာပဲကိုကတောင်းလိုက်တဲ့အချိန်မှာပဲလိုချင်တာရနေပြီလို့သိလိုက်ပါရှင့်အဖို့လုံးဝအပြည့်အပိုင်းယုံကြည်မှုလက်ကင်ထားရပါမယ်ကတ္တလောက်စရင်အရာအော်ရာပေးလို့မှားပြီးရင်တော့စိတ်အေးလက်အေးနေလိုက်ပါကိုအော်ရာမှားတဲ့အတိုင်းရတော့မယ်လို့နားလေယုံကြည်ပြီးလှုပ်เสียရှိတာဆက်လှုပ်ယုံပဲပေါ့ကိုလိုချင်တာတွေကိုကိုပိုင်ပြီလို့သာမြင်မှတ်လိုက်ပါလိုအပ်တယ်လို့တင့်စီကိုရောက်လာမယ်လို့သိလိုက်ပါပြီးတော့သူတို့ကိုလာခွင့်ပြုလိုက်ပါသူတို့နဲ့ပတ်သက်လို့ဘာမှမစိုးရိမ်ပါနဲ့စိတ်ဘူးမနေပါနဲ့လိုချင်သလောက်မရဘူးလို့လည်းလျှော့မတွက်ပါနဲ့ကိုရနေပြီကိုပိုင်းနေပြီကိုလက်ထဲရောက်နေပြီလို့သာမှတ်ပါရှင်တောင်းတဲ့အချိန်မှာမမြင်ရဘဲနဲ့လက်ထဲရနေပြီဆိုတာသိရမယ်ယုံကြည်ရမယ်စကြဝဠာကြီးတစ်ခုလုံးကိုရှင်လိုချင်တာကိုဆောင်ရွက်ပေးဖို့ရွေရှားလှုပ်ရှားတယ်လို့နားလည်လိုက်ပါရှင်အနေနဲ့တွေးမယ်ကြံမယ်ပြောမယ်လုပ်မယ်ဆိုရင်ချက်ချင်းလန်ငင်းဆိုသလိုဖြစ်လာမှာပဲရလာမှာပဲပေါ့ဘာကြောင့်မလဲစကြဝဠာကြီးကကြေးမုံမြင်ဖြစ်နေသလိုညိုအားနိယာမကရှင့်ရဲ့ဩဇာကြီးမားတဲ့အတွေးတွေကိုမှန်ကြည့်ပြီးရောင်ပြန်ဟပ်ပေးခဲ့တာကြောင့်ဖြစ်ပါတယ်ညိုအားနိယာမကရှင့်ရဲ့အားကောင်းတဲ့အတွေးတွေကိုရုပ်လုံးဖော်ပြီးပြန်ပို့ခဲ့တာလို့လဲဆိုနိုင်ပါတယ်ဒီတော့ရှင်လိုချင်တာတွေလက်ခံရယူလိုက်တဲ့ပုံကိုရှင်ကိုယ်တိုင်ပြန်မြင်တာကိုသိအောင်မလုပ်နိုင်ဘူးလားတကယ်လို့ရှင့်အတွေ့ထဲမှာလိုချင်တာမရသေးဘူးလို့အာယုံပြုမိရင်လေမရသေးတဲ့အဖြစ်ကိုပဲဆက်တွေးနေမိမှတေချာတယ်။
ဒါကြောင့်ကိုယ့်လက်ထဲပိုင်ပိုင်နိုင်နိုင်ရနေပြီလို့သာယုံကြည်လိုက်ပါတကယ်ကိုရနေပြီလို့ယုံကြည်ရမယ်ရနေပြီဆိုတဲ့ပုံရိပ်တွေကိုကို့အနာဂတ်ဘဝအဖြစ်မြင်ရောက်ပြီးကြည်နူးနေတဲ့ခံစားချက် frequency တွေကိုထုတ်လွှင့်ပေးရပါလိမ့်မယ်အဲ့ဒီလိုလှုပ်ခြင်းအပြင်ညှိုးအားနေရမှာဟာပဝန်းကျင်လူတွေနဲ့ဖြစ်ရက်တွေအားလုံးအပေါ်မှာစွမ်းအားအပြည့်နဲ့ကြီးစိုးလွှမ်းမိုးသွားရကရှင်လိုရာရအောင်ဆောင်ကျင်းပေးပါလိမ့်မယ်ဆိုပါတော့အပန်းဖြေခရီးတစ်ခုမှာစရင်သွင်းလိုက်တယ်အသစ်ဆက်ဆက်ကားတစ်စီးမှားလိုက်မယ်ဒါမှမဟုတ်အိမ်ကြီးတစ်လုံးဝယ်လိုက်ပြီးဓာရီအလုံးရှင်းပစ္စည်းတွေဖြစ်သွားပြီလို့သိလိုက်ရမယ်တစ်ချိန်တည်းမှာတော့တခြားအပန်းဖြေခရီးကိုကြိုတင်ဖို့ကင်မလုပ်နိုင်တယ်လို့နောက်ထပ်ကားတွေအိမ်တွေလည်းဝယ်လို့ရမှာမဟုတ်ပါဘူးအဲထီစုကြီးပေါက်ဖို့ဒါမှမဟုတ်အမွေတွေတလေကြီးရလိုက်ပြီးဆိုလို့ကတော့လက်စော့လက်ကင်မရခင်ကတည်းကကို့ငွေတွေဆိုတာသိနေတာပဲမဟုတ်လားဒါကလည်းကို့ဥစ္စာလို့ယုံကြည်မှုအရာပီတိခံစားရတာဖြစ်ပါတယ်ကိုဖြစ်ချင်တာဖြစ်ပြီးကိုလိုချင်တာရပြီလို့ယုံကြည်ရင်လေဒီအတိုင်းပဲအရသာခံရတာပါပဲတဲတဲမဲမဲယုံကြည်မှုအရာအတွင်းနဲ့ပြောပြီးဆိုတာနဲ့ညိုအားနေရမှာကရှင်ပဝင်းချင်းလူတွေနဲ့ဖြစ်ရက်တွေကိုရှင်းပတ်ပါလာအောင်အားကောင်းကောင်းနဲ့ဆွဲယူပေးတော်မှာပါပဲရှင်းကိုရှင်ယုံကြည်မှုခိုင်မာပြေဝတဲ့အဆင့်ကိုရအောင်ဘလို့လုပ်ရမလဲဒါဆိုရင်တော့ယုံကြည်မှုကိုလုပ်ယူရမှာပဲယုံကြည်မှုကိုအစာပြိုးတိဆောက်ရမယ်ဆိုပါတော့ကလေးတယောက်လိုပဲဘူးမသိဘာမသိနဲ့ကန်းယုံရမ်းယုံတာမျိုးလုပ်ရမယ်ရှင်လိုချင်တာရနေပြီလို့အသေးဆွဲမှတ်လိုက်တာဆိုလဲမမှားပါဘူးယုံကြည်မှုကိုလုပ်ယူတယ်ဆိုရမှာကိုယ့်လက်ထဲရနေပြီလို့ယုံကြည်လိုက်တာနဲ့စရမှာပါပဲမိခွက်ဆောင်ဘလူးကြီးဟာရှင်ရဲ့အားကောင်းပြီးအရေးကြီးတဲ့အတွေ့တွေကိုရှင်တောင်းဆိုတဲ့အချိန်လေးမျှတာမကပဲတစ်ချိန်လုံးအချိန်ပြည့်တုံ့ပြန်မှုအသင်းဆောင်နေတာပါဒါကြောင့်လေရှင်တောင်းလိုက်တာနဲ့တောင်းတဲ့စုရမယ်ဆိုတာတေချာပေါက်ယုံကြည်မှုတွေပွားနေဖို့သာရှိပါတော့တယ်ယုံကြည်ချက်ကိုအသေးဆွဲရင်ဝယ်ပိုက်ထားလိုက်ပါအခိုင်အမာရှိထားပြီးထာဝရတစ္ဆာတရားတွေမြုံနှံထားတဲ့ယုံကြည်ချက်ဟာရှင်ရဲ့အကြီးမားဆုံးမဟာဆွမ်းအားပါပဲရှင်ကိုယ်တိုင်ကရပြီလို့ယုံကြည်လိုက်တာနဲ့ပြင်ဆက်လက်တကိုးတွေစပြတာကိုစောင့်ကြည့်ဖို့သာပြင်လိုက်ပြီးတော့တင်ပိုင်အတွေးတွေကိုဘလို့မိုးပုံစံသွင်းရမယ်ဆိုတာသာသိရင်တင်လိုချင်တာမှန်သမျှရနိုင်ပါတယ်ဖန်ဆင်းနိုင်စွမ်းကိုရှင်တွဲပြီးလက်ကင်ထားအသုံးပြုတတ်မယ်ဆိုရင်လေအမှန်တကယ်အကောင်အထည်ပေါ်မလာတဲ့အိမ်မက်ရေလို့ရှိမှာမဟုတ်ပါဘူးတစ်ချက်ခုတ်ဆယ်ချက်ပြတ်တဲ့နှီးတွေပါတနွယ်ငင်ဒဇင်ပါတဲ့နှီးတွေပေါ့အဓိကတကိုးဆွမ်းအားကသင်အပြည့်အဝလွတ်လွတ်လပ်လပ်အသုံးပြုတဲ့အတွေးတွေထဲမှာအောင်းဝင်နေပါတယ်ဒီအတွက်ဖန်ဆင်းနိုင်တဲ့ဆွမ်းအားတွေတလက်လက်စည်းဝင်လာဖို့သင်ရဲ့ရုပ်တံ channel line တွေကိုကြဲကြဲပြန့်ပြန့်ဖွင့်ထားပေးလိုက်ပါသင်ဖြစ်ချင်တာဖြစ်အောင်လုပ်ပေးဖို့အတွက်လောကကြီးကသူ့ဘာသာသူအစီအမံအသစ်တွေပြန်ချမှတ်ပါလိမ့်မယ်ကျွန်တော်တို့အများစုဟာကိုယ်အမှန်တကယ်လိုချင်တာကိုကိုယ့်ကိုယ်ကိုတောင်းတခွင့်ဘယ်တော့မှမပေးကြပါဘူးဒါဟာတကယ်ရုပ်လုံးပေါ်ဖြစ်ထွန်းလာမယ်ဆိုတာကိုမမြင်ရလို့ပဲဖြစ်ပါတယ်သင်နည်းနည်းလေးလေ့လာရုံနဲ့ဘာသူမဆိုဘာအလုပ်ပဲဖြစ်ဖြစ်ဘယ်လိုလုပ်ရမယ်ဆိုတာတည်တည်ချာချာမသိဘဲနဲ့ပြင်းမြောက်အောင်မြင်အောင်လုပ်နိုင်နေဆိုတာအထင်အရှားသိနိုင်ပါ रे သူတို့အနေနဲ့လှုပ်ချင်တာသိဖို့ပဲလိုပါ रे ဘာတွေဘလို့ဖြစ်မဲဆိုတာခမသိစီရမလိုပါဘူးစကြဝဠာလောကကြီးကသူ့ဘာသာသူပြန်လဲစီစဉ်မှုတွေလောက်တာလဲသိဖို့လိုမယ်မထင်ပါနဲ့ဘာတွေဘလို့ဖြစ်တယ်စကြဝဠာလောကကြီးကကိုယ့်စီကိုဘလို့ယူလာတယ်ဆိုတာကိုယ့်အလုံးမဟုတ်တယ်လို့ကိုယ်ပူစီရလဲမလိုပါဘူးစကြဝဠာကြီးကိုကို့အတွက်လှုပ်တဲ့နာတွေလှုပ်ပေးဖို့သာခွင့်ပြုလိုက်ပါစကြဝဠာကြီးရဲ့လုပ်ငန်းတွေကိုတည်ဖို့ကြိုးစားတာဟာစကြဝဠာကြီးအပေါ်ယုံကြည်မှုလျော့ပါရာရောက်ပါတယ်မယုံတန်တဲ့ရဆိုတဲ့ frequency တွေထုတ်လွှင့်ပေးလိုက်တာလည်းဖြစ်ပါတယ်စကြဝဠာကြီးကကို့အတွက်လှုပ်ပေးမယ်ဆိုတာမယုံလို့ကိုယ်တိုင်လှုပ်ရမှာပဲလို့တွေးတာပဲဖြစ်ပါတယ်ဘယ်နည်းဘယ်ပုံဆိုတာဖန်ဆင်းမှုဖြစ်စမှာကိုယ်နဲ့ဆိုင်တဲ့ကိစ္စမဟုတ်ပါဘူးဘလို့မှမသိလိုက်ပဲတင်းရှိမှပေါ်လာပါလိမ့်မယ်ဒါကိုတင်ဆွဲယူလိုက်ရုံပါပဲကျမတို့တောင်းဆိုတာတွေပေါ်မလာတဲ့အခါခဲလေသမျှတဲရေကြဖြစ်ရပါတယ်စိတ်ပြက်လက်ပြက်စိတ်ထက်ကြရတယ်ဒီအပြင်တန်တရာတွေဝင်လာရတာပေါ့တန်တရာကစိတ်ပြက်စရာတွေတဲယူလာတာပါပဲဒ
提单的亚古兰瑞比巴，随便木古阿弟也买牛逼，没人没人开马的拥挤木内沙土吧，阿路在那拉那边，兰多沃马小那边，阿森多，来看亚有吧，阿森多，那从阿森亚罗来看亚有不被批巴的，俺奥万庙亚的路看啥鸡吧。潘金木啊，轻轻摇来的手里，阿曼的看啥子吧？阿酷白看啥子？底片什么？比底片比表现也不，阿业绩吧的。阿讲话咯，谁钱拿几牛尼嘛的？过路钱的给啥包嘛？阿用牛文币，不管是瑞乱来嘛，木白包。第六个字哈，看啥的得是家伙啦，六个字吧。等下的中的苦，阿爹娘爸爸呢？雄鸡木罗心里吧耶。大伯妹都那里有你也看咋家没西部所言但不我妈路见那里有跑头奶奶算阿里阿别我也是妈妈好吧他将永吉木里要念念嘎嘎看咋的不路吧里他这一面到吗下来比路永吉吧下来得路永吉的哈谁牵打呀吧里谁也牵打木看咋呀比所言下包呀两不多肉嘛吧呗下面说的 frequency line 不小多吧比高那里阿龙小蓝妹 frequency 蓝章阿波阿尼过到那里过下有来看墓碑西巴罗的过来没看见那罗别都当妈妈的大家过谁前那妹 frequency 不代表导演高那里家妈妈妈的第六高雅高章片妹 frequency 不要不阿面中你家罗阿库路表部碑路吧的阿阿库来看墓阿电片那边我不忘了高娜里阿龙家有了看没我阿库我三阿里要下落没我表你比我路见那亚路谁牵打你比这么也因你的等爱见马斯亚罗这么追不得面的嘛出给土地要把呗都阿亚亚乌来看比谁也牵打木看啥的哩都当大大里亚西马古妙对比几努你的得说吧罗都阿撇钱那里撇了啊谁几年前面转的上九年的背包第二年嘛都个不露亚么嘞背着亚么嘞背你亚嘛亚么嘞说的啪啪啦唱叫嘛阿咪没看没谁顾一一的打理他亚个得给我撇通了啦背说亚么第二年来哭个这个谁牵到昂你来吧咯谁顾眼目瑞个阿谁的给撇了昂表来撇亚嘛记得太急嘛的谁顾眼目呢对面上阿追瑞个地少吧大哈潘森的泥巴呗没水巴瑞呗树当树当阿里恩的拥挤没水人下拉马呗但巴们说路拉当大的山那西没树当没下没路拥挤人下拉马没差吧牛水阿尼亚马古里拉丁有比里见的树拉阿库罗罗在亚没路熊没看啥木啊丁我阿套古比巴里没高五大的树人阿里高五阿三大毛别来吧路见的恩姑嘞，谁姑嘞多回来吧？阿弟恩奶妈你来吧。爸妈说，老老赖赖家那边路看啥的，谁姑怒耍比，毛年别不路吧的。阿清晰的月，虽然长大你吧。下面路将月楼上那门的面，虽然牛油木嘞，这个人家老妈对茶吧的。过来天阿酷白家那边路，没有的看啥的谁吸引？阿是这个亚拉呢没差的路。地家包亚马贝路用机人阿妈妹亚巴里面看啥子个电骨龙奴比亚个路前的亚个来得干嘛要你巴里面阿天下机我骗你了吧等你阿片蓝有奶母阿江年里共有拉美苏巴罗第一卡嘛电你呢汉家比第你呢罗阿龙奶那边大伯妹过世阿爷阿里老当没留下节目路罗没表来吧呢他说言诺等蓝绿大比路的没来比路。这卡的言嘛来得及阿妈姑呗姑姑人啊你别亚的没有来洗的不。苏当用阿边奶奶阿塞铺楼下比铺来路了不。老家鸡啊等路亚上间比没蓝章阿伯妈要你比。等姑人啊来得给楼下木楼来没说言表示要刚多的对亚巴里面。等看咱木里个不阿得问了吧比。阿青爷的牙齿也生大把了没？阿青爷干的大事木没看见了吧？等你龙楼下木楼内把了没？楼下木说的这个龙啊，在秋路里一段，楼路这边高有米子啊，西边没？
စေစောကျက်ရဲ့လှုပ်ရှားမှုဆိုတာကတော့အလုံးလောက်တာနဲ့မတူပါဘူးစေစောကျက်အရာလှုပ်ရှားမှုနဲ့လှုပ်ရှားမှုရဲ့အကြမ်းမှာမတူခြားနာချက်ရှိပါသေးအာယုံစေစောကျက်အရာလှုပ်ရှားမှုကလက်ခံရယူဖို့အသင့်ပြင်းတဲ့အခါမှာပေါ်လာတာပါတကယ်လို့ကိုကမဖြစ်ဖြစ်အောင်လှုပ်ဖို့ကြိုးစားလှုပ်ရှားရင်တော့နောက်ပြန်လန်မဲ့အမှားကိုကျူးလွန်မိရာရောက်သွားမှာပါပဲမနောအာယုံရဲ့စေစောကျက်နဲ့လှုပ်ရှားတာဟာအင်းအားသုံးစရာမလိုပါဘူးလက်ခံရယူဖို့ငန်းလင့်နေုံသာရှိတဲ့သဘောမျိုးခံစားမှုတွေကလည်းအံ့ဩစရာကောင်းလာပါလေစိတ်ကူးကြည့်တဲ့ဘဝဟာရေစည်းတန်နဲ့မြစ်လိုပါပဲကိုကတခုခုဖြစ်အောင်ဇွတ်လုပ်လိုက်တာဟာရေစည်းအလျင်ကိုစန့်ကျင်တယ်လို့ခံစားရပါလိမ့်မယ်ရေစံကိုရုံးကန်ကူးခတ်ရတာနဲ့တူပြီးပင်ပန်းရမှာမလွဲပါဘူးစကြဝဠာကြီးစီကလက်ခံရရှိဖို့ငန်းလင့်နဲ့အပြုအမူကတော့ရေစီအတိုင်းမျောသွားလိုက်ရတာနဲ့တူပါတယ်။သူကမပင်မပန်းနဲ့တက်တောင့်တတာရှိလာပါတယ်။ဒါကိုစေ့စော်မှုအရာလှုပ်ရှားတာလို့ခေါ်ပြီးစကြဝဠာစီချောင်းနဲ့ဘဝရေစီတသားတည်းကျသွားတဲ့အဖြစ်လို့ဆိုချင်ပါတယ်။ဒီလိုနဲ့တစ်ခါတလေဆိုရင်ကိုလိုရာပန်းနိုင်ကိုလှမ်းကင်ရရှိပြီးတဲ့အတိုင်းအောင်လှုပ်ရှားမှုကိုသုံးလို့သုံးမှန်သတိထားမိမှာမဟုတ်ပါဘူး။ဘာကြောင့်ဆိုလှုပ်ရှားမှုကညင်သာတိမ်မွေလွန်းလို့ပဲဖြစ်ပါလေတကယ်လို့နောက်ကျောင်းကိုလှည့်ကြည့်မယ်ဆိုရင်လေစကြဝဠာကြီးကကိုလိုချင်တာကိုတည်ဆောင်ပေးပို့လာတဲ့ပုံစံကိုတန်တော်မြင်ရမှာပါပဲစကြဝဠာကြီးဟာအရှိန်အဟုန်နဲ့တူပါတယ်အလျင်ရှိပါတယ်နေကွေလေးလံမှုမရှိပါဘူးတအောင်လေးမှမဆိုင်ပါဘူးတန်တရားဆိုတာလည်းမထားပါဘူးရန်နေရာတစ်ခုလိုမယက်မနာအဟုန်ပြင်းစွာလဲပတ်နေတာပါအခွင့်အလန်းပေါ်တာနဲ့မနောအာယုံမှာပေါ်လာတာနဲ့အလိုအလျောက်တိစိတ်ကိုတိုက်မိတာနဲ့စက္ကနေဖမ်းယူလိုက်ဖို့လိုပါလေ။ဒါခမည်းရဲ့အလုပ်ပါပဲ။ခမည်းလုပ်ရမှာဒီလောက်ကလေးပါပဲ။ရှင်ရဲ့ထိုးထွင်းဉာဏ်ကိုယုံပါ။အဲ့ဒီဉာဏ်ဟာစကြဝဠာကြီးကပေးတဲ့လှုံ့ဆော်မှုပါပဲ။ဒါဟာလေလက်ခံနိုင်မှု frequency လမ်းကြောင်းပေါ်မှာရှင်နဲ့စကြဝဠာကြီးဆက်တွေ့ချိတ်ဆက်မိတာဖြစ်ပါလေ။ရှင်မှာအလိုလိုသီးစိတ်သို့မဟုတ်ထိုးရင်းသည့်ခံစားမှုတစ်ခုပေါ်လာရင်နောက်ရောင်ခံလိုက်လိုက်ပါဒီလိုနဲ့စကြဝဠာကြီးကစွဲငင်အားသုံးပြီးတူတောင်းဆိုတဲ့အရာကိုရယူနိုင်မှုခေါ်ဆောင်သွားတာတွေ့ရပါလိမ့်မယ်ခမည်းလိုလားတာတွေမှန်သမျှကိုစွဲဆောင်ယူငင်နိုင်မှုလိုပါလေငွေလိုချင်သလားစွဲဆောင်ယူဖို့လိုပါလေလူတွေဆိုရင်လည်းဒီလိုပဲညှို့ဆွဲရမှာပါပဲစာအုပ်တအုပ်လိုမဲဆိုလဲစွဲဆောင်လို့ရပြီးသားပေါ့ကိုယ်ဆွဲဆောင်ခြင်းနဲ့အရာကိုတော့အာယုံဆိုင်ထားရမှာပါပဲ။ဒါကလေကိုလိုခြင်းနဲ့အရာဝတ္ထုတွေရဲ့ပုံသဏ္ဍာန်ကိုကင်ဆွဲပြီးကိုကဆွဲဆောင်ရင်သူကလည်းပြန်ဆွဲဆောင်တတ်တာကြောင့်ပဲပေါ့။ဒါပေမဲ့သူတို့ကတကယ်ရုပ်ထွက်အစ်စ်တွေအဖြစ်တတဝေမသိအသက်ဝင်ပြီးခမည်းစီကိုရောက်လာမှာပါ။ဒါဟာညှို့အားနေရာမှာဖြစ်လာတာပါပဲ။ရှင်ကိုယ်တိုင်တန်လိုက်တဲ့တုံးဖြစ်နေရကတက်ရှိတတ်မဲ့အရာအလုံးကိုညိုဖန်းဆွဲငင်နိုင်နေဆိုတာမှတ်ထားပါကိုလိုချင်တာစိတ်ထဲမှာပြပြပြင်းပြင်းပေါ်လာတာနဲ့ရှင်ဟာတန်လိုက်ဖြစ်သွားပြီးလိုချင်တာတွေကိုဆွဲငင်နေရကသူတို့ကလည်းရှင်ကိုပြန်ပြီးညှို့ဆွဲပါတယ်ရှင်အနေနဲ့လေးချင်တာရလာရင်ယုံကြည်မှုတတ်ဝင်မှုနားလည်မှုစတဲ့အစွမ်းတကူတွေကြီးမားလာပြီးပိုပြီးအားကောင်းတဲ့တန်လိုက်ကြီးဖြစ်လာပါတော့တယ်ပထမတော့တုံညာကစရမှာပေါ့ဘာမဆိုဘာမှမရှိတဲ့ဘဝဘာနီလန်းမှမရှိတဲ့ကြားကပဲနီလန်းတစ်ခုပေါ်လာပါလိမ့်မယ်ရှင်အတွက်အလိုအဆုံးကတော့ရှင်ကိုယ်တိုင်ပါပဲပြီးတော့ရှင်တကယ်ဖြစ်လာအောင်ကြံတွေးတဲ့ဉာဏ်ရည်ဉာဏ်သွေးတွေလည်းပါပါလေလူသားတွေရဲ့တမိုင်းတစ်လျှောက်လုံးကတီထွင်မှုဖန်နီးမှုတွေကိုအတွေးလေးတစ်ခုနဲ့ပဲစခဲ့တာပါဒီအတွေးရမှာအကြံတစ်ခုထပ်ဖြစ်လာသလိုမမြင်ရတဲ့အရာတွေကအကောင်အထည်ပေါ်လာပြီးမျက်ဝါးထင်ထင်မြင်လာရတာပဲမဟုတ်လားညာဘက်ကြီးကားမောင်းလာတယ်လို့တွေးကြည့်ပါကားမီးတွေကရှေးခိုက်တရာ200လောက်ကိုသာထိုးပြနိုင်ပေမယ့်ကယ်လီဖိုးနီးယားကနေနယူးယောက်ကိုရောက်တဲ့အထိတလန်းလုံးမောင်းလာနိုင်ခဲ့တာပဲလေအမှန်တော့ရှေးခိုက်200လောက်ကိုပဲကြည့်မြင်ပြီးခရီးပောက်ခဲ့တာမဟုတ်လားကျွန်တော်တို့ဘဝမှာလည်းရှေးတလန်းလောက်ကိုမျှော်ကြည့်ပြီးခရီးနှင်ခဲ့ရတာနဲ့အတူတူပါပဲတမျောတစ်ခေါ်လောက်လမ်းပွင့်သွားရကနောက်တမျောတစ်ခေါ်ခိုင်း20လောက်ဟာလေလမ်းရှင်းနေမယ်လို့ယုံကြည်ရင်းနဲ့ဘဝခရီးကိုဆက်ခဲ့ကြရတာပါဒီလိုနဲ့ကိုလိုရာခရီးလိုချင်တဲ့ပန်းတိုင်း
လိုလားတဲ့အရာတွေကိုလက်ဝယ်ပိုင်ပိုင်တကယ်ရောက်ခဲ့ရခဲ့ကြတာပဲဖြစ်ပါတယ်။စကြဝဠာကြီးအပေါ်စိတ်ချလက်ချယုံကြည်ပါ။စိတ်ချယုံကြည်မှုနဲ့တတ်ဝင်ယုံကြည်မှုကအားထားယုံကြည်မှုကိုရယူပါ။ကျမဆိုရင်လေ The Secret ကိုရုပ်ရှင်ပိတ်ကားပေါ်တင်ရမယ့်ပညာကိုဘယ်လိုရယူရမယ်ဆိုတာအစကနဦးကကြံတွေးလို့မရခဲ့တာအမှန်ပါ။ကျမအနေနဲ့မျှော်မှန်းချက်တသက်နဲ့အကျိုးရလက်ကိုသာကင်ဆွဲမိရကနောက်တစ်ဆင့်ကျတော့မနှောအာယုံရလက်တွေကိုပီပီပြင်းပြင်းမြင်လာပြီးစွမ်းအားတတိတွေပြေဝသလိုခံစားမိသလိုဖန်နီးဖို့လိုအပ်တာတွေမှန်သမျှတိမြင်ခဲ့တဲ့နာ The Secret ဖြစ်ထွန်းလာတော့တာပါပဲ။တဝင်ယုံကြည်မှုနဲ့ပထမခြေလှမ်းကိုလှမ်းတက်လိုက်ပါ။လေကားကြီးတစ်ခုလုံးကိုကြည့်မြင်စရာမလိုပါဘူး။ပထမတလမ်းပဲလှမ်းယုံလှမ်းလိုက်ပါလျှို့ဝှက်ချက်နဲ့တင့်ကိုခန္ဓာကိုကိုကိုအဝလွန်နေတဲ့ထင်နေသူတွေနဲ့ကိုအလေးချိန်လျှော့ကျင်သူတွေဖန်ဆင်းမှုဖြစ်စဉ်ကိုအသုံးပြုနိုင်ပုံကိုကြည့်ကြရအောင်ပထမအချက်သိထားဖို့ကကိုအလေးချိန်လျှော့ချဖို့သာအာရုံထားမယ်ဆိုရင်ကိုအလေးချိန်ကြတဲ့နာထက်ပိုကျသွားပါလိမ့်မယ်ဒီအတွက်ကိုအလေးချိန်ကြဖို့ဆိုတာကိုအုံနောက်ထဲကဖျောက်ထားလိုက်ပါသာဟာအစားလျှော့စားတာအလုံးမဖြစ်တဲ့အဓိကအကြောင်းပါပဲ။ရှင်ရကိုအလေးချိန်ကြဖို့ပဲအာယုံထားနေတာကြောင့်ကိုအလေးချိန်ကဆက်ကြဖို့ပဲရှိပါလိမ့်မယ်။ဒုတိယအချက်အနေနဲ့တော့ကိုအလေးချိန်ပုံများလာနေတယ်ဆိုတာလေအတွေးတွေကတစင်ဖန်နီးလိုက်တာပါလားလို့သိထားသင့်ပါတယ်။အခြေခံအကြဆုံးစကားလုံးကိုတုံပြီးပြောရရင်လူတယောက်ဟာကိုအလေးချိန်အများကြီးပိုးနေတာဟာဝါဖို့တွေးနေတဲ့အတွေးတွေမှာအရင်ခံတာပါပဲလူတရားဖို့ပိန်နေဝရဲဆိုတာလေညှိုးအားနေရမှာကပြတ်ထန်းတာပါပဲလူတရားကိုတဖြည်းဖြည်းဂုတ်ပိုးတက်လာတယ်ကိုရင်းထက်တွေပြောင်းလဲလာတယ်ဒါမှမဟုတ်ကိုခန္ဓာအရွယ်အစားဟာမျိုးရိုးလိုက်တယ်စသဖြင့်ဘလိုပဲပြောပြောဝါစီမဲ့အတွေးတွေကိုအသွင်တစ်မျိုးနဲ့ရုပ်ဖြတ်ပြီးတွေးတာကြောင့်သာဖြစ်ပါတယ်ဒီအခြေအနေတွေကိုကိုနဲ့လိုက်ဖက်လို့လက်ခံလိုက်ပြီးယုံကြည်ခဲ့တဲ့အတွက်တကယ်ကြုံခဲ့ရတာဖြစ်တယ်လို့ရှေ့ဆက်အလေးချိန်ပူအောင်ကိုဟာဆက်ဆွဲဆောင်ရလဲရောက်ပါလေ။ကျမမှာသမီးလေးနှစ်ယောက်မွေးပြီးတဲ့နောက်ကိုအလေးချိန်တွေတိုးလာပါလေ။ဒါဟာကျမကိုယ်တိုင်ကလေးတစ်ယောက်မွေးပြီးရင်ကိုအလေးချိန်ကြသွားဖို့ခဲယဉ်းနေဆိုတဲ့ဇကားတွေကိုနားထောင်မိလို့ပါပဲ။ဝါစီတဲ့အတွေးတွေကိုအတိအကျစင့်ခေါ်မိရကတကယ်ပဲဖြစ်လာတာလို့ဆိုနိုင်ပါလေ။ကျမကိုကျမဝါဖြီလာတယ်လို့သတိထားမိရကပိုပြီးဝလာတာတွေ့ရပါလေ။ဝါတစ်ထက်ဝအောင်ဆွဲဆောင်ခဲ့လို့ပဲဆိုပါတော့။ကြီးတော့သာကိုရေသေးတယ်ထင်ရတဲ့ကြားကပေါင်143အလေးချိန်စီးခဲ့ရတာဟာငါဝရင်ကောင်းမှာပဲလို့တွေးခဲ့တာကြောင့်ပဲပေါ့။လူတွေမှာအများဆုံးဆွဲကပ်နေတဲ့အတွေ့မျိုးကျမမှာလည်းရှိခဲ့တာကအစားအသောက်ဟာကိုအလေးချိန်တိုးတာနဲ့ဆိုင်နေဆိုတာပါပဲ။ဒါဟာရှင့်ကိုအကျိုးပြုမဲ့ယုံကြည်ချက်မဟုတ်ပါဘူး။အခုဆိုကျမစိတ်ထဲမှာအတိဘယ်မရှိတဲ့အတွေးလိုတောင်အောင်းမိပါလေအစားအသောက်ဟာကိုလေးချိန်တိုးတာရော့တာနဲ့မပတ်သက်ပါဘူးအတွေးတွေဟာခက်သိမ်းသောအရာများရဲ့အခြေခံအကြောင်းရင်းပဲဖြစ်ပြီးအဲ့ဒီအတွေးတွေကြောင့်အကျိုးသက်ရောက်မှုတွေဖြစ်ခဲ့ရတာပါလို့ပြောခဲ့တာမှတ်မိသေးရဲ့လားဒီတော့ယာနှုံးပြေတွေးတာရဲ့အကျိုးရလက်ကတော့ယာနှုံးပြေလာတာပဲဖြစ်သွားမှာပေါ့ဒီတော့အတွေးတွေကိုစီကန်းကလန်နာနဲ့ကန့်သက်ပြီးတွေးသင့်ပါလေအစားအသောက်ဟာကိုကစိတ်ကူးတဲ့မထည့်ပဲနဲ့အလေးချိန်တိုးမြင့်ပေးမှာမဟုတ်ပါဘူးစံချိန်မီတဲ့ကိုအလေးချိန်ဆိုတာကိုအနက်ဖွင့်ရရင်ကာယကံရှင်အတွက်စိတ်ချမ်းသာမှုပေးမယ်တင့်လျော်တဲ့အလေးချိန်လိုပဲပြောရပါလိမ့်မယ်တခြားလူဘသူမှထင်မြင်ချက်ပေးလို့ရမှာမဟုတ်ပါဘူးကိုကိုစိတ်ချမ်းသာစေမှသာကိုအလေးချိန်အစစ်အမှန်လို့ခေါ်နိုင်မှာဖြစ်ပါတယ်တခုတော့သိစေချင်ပါရဲ့တချို့လူတွေကလူကောင်သေးသေးဖလန်လေးဖြစ်ပေမယ်စူစကားလိုတဝါတပြဲစားနိုင်ကြတာတွေ့ဘူးကြမှာပါသူတို့ကလည်းဂုံယူဝင်ကြွားပြီးအခုလိုပြောတတ်ကြပါလေကျွန်တော်ကြိုက်တာအကုန်စားတာပဲဒါပေမဲ့ကျွန်တော်ကိုအလေးချိန်ဟာအမြဲပုံမှန်ပဲရှိနေတယ်လीဒီလိုဆိုရင်တော့စကြဝဠာဘလူးကြီးပြန်ပြောမှာကအလိုရှိရာဖြစ်စေပါမယ်သခင်လို့ပါပဲရှင်မှာရှိတဲ့ရှိတိုက်တဲ့ကိုအလေးချိန်ကိုခန္ဓာအရွယ်ပမာဏရရှိဖို့ဖန်ဆင်းမှုဖြစ်စဉ်ကိုသုံးပြီးဆွဲဆောင်ရမှာလေအချက်သုံးချက်ကိုအစင်စင်လိုက်နာတဲ့မာလေးအစင်တဲ့တောင်းမှာကိုလိုချင်တဲ့ကိုအလေးချိန်ရှင်းရှင်းလင်းလင်းပြက်ပြက်သားသားတွေးပါကိုနဲ့တင့်လျော်တဲ့အလေးချိန်ပြည်လာရင်ဖ
ချစ်လာမယ်ကိုလုံးကိုတဲ့ကိုလည်းစိတ်ထဲမှာပုံဖော်ကြည့်ပါကိုရှိတဲ့ရှိတိုင်းတဲ့ကိုအလေးချိန်နဲ့ပဲကိုကိုကိုပုံဖော်လို့ရပြီဆိုရင်လေအဲ့ဒီရုပ်ပုံကိုမကြခဏဆိုသလိုမြင်အောင်ပါဒါမှမဟုတ်ရင်လေကိုကြိုက်တဲ့ကိုလုံးကိုတဲ့ကိုပုံဖော်ဖန်ဆင်းပြီးမကြခဏစိုက်ကြည့်ပါအစစ်နဲ့ယုံကြည်ပါကိုစိတ်ချမ်းသာမယ်အလေးချိန်နဲ့ပုံစံကိုရပြီလို့ယုံကြည်ပါစိတ်ကူးနဲ့မှန်းကြည့်ုံမကရနေတဲ့အောင်ဟန်ဆောင်ပြီးပြုတ်မှုလှုပ်ရှားပြီးယုံကြည်မှုခိုင်မာအောင်လှုပ်ဆောင်ပါကိုကိုကိုအမြဲမြင်းနေပါကိုအတွေးတွေစကားလုံးတွေအပြုတ်မှုလှုပ်ရှားမှုတွေနဲ့ကိုတောင်းထားတာနဲ့မဆန့်ကျင်ပါစေနဲ့လောလောဆယ်ရှိနေတဲ့ကိုအလေးချိန်ခန္ဓာကိုယ်နဲ့သာတိုင်းပြီးလက်ရှိကိုယ်တိုင်းအရာအဝတ်အစားတွေမဝယ်ပါနဲ့ကိုဖြစ်လာမဲ့ကိုတိုင်းအတိုင်းဝယ်ထားပါကိုဝယ်ဝတ်မဲ့အဝတ်အစားတွေပေါ်မှာလည်းယုံကြည်မှုထားပြီးအာယုံပြုဂရုစိုက်ပါကိုနဲ့လျော်ကန်တင့်မြတ်မဲ့ကိုလေးချိန်ကိုဆွဲဆောင်တာဟာစကြဝဠာကြီးရဲ့ပစ္စည်းစရင်ကတ်တလောက်ထဲကပစ္စည်းတစ်ခုကိုအော်ဒါမှလိုက်တာနဲ့အတူတူပါပဲကတ်တလောက်ကိုကြည့်မယ်လိုအပ်တဲ့လေးချိန်ကိုရွေးချယ်မယ်အမှားစာပုံစံဖြည့်မယ်ဒါဆိုရင်ရှင့်စီကိုအနှင်းနဲ့အမြန်ဒီပစ္စည်းလာပို့မှာပဲပေါ့ကိုရည်ရွယ်ချက်အရာကိုသဘောကျတဲ့ကိုလုံးကိုယ်တည်းရှိတဲ့လူတွေကိုတွေ့ရင်လေတလေးတစားနဲ့အားကြရင်ကစိတ်ထဲကကြိတ်ပြီးချီးကျူးပါဒီလိုနဲ့ကိုလဲအတက်လာသလိုဒီအားတွေကိုဆွဲယူစူးစီးလိုက်ပါတကယ်လို့အဝတ်လွန်နေသူတွေကိုတွေ့ရင်တော့တေးသေးချာချာလိုက်မကြည့်ပါနဲ့ချက်ချင်းပဲကိုမှန်းထားတဲ့ကိုခန္ဓာကိုပုံစံကိုအာယုံပြောင်းကြည့်ပြီးကြည်နူးနေလိုက်ပါအစဉ်သုံးလက်ခံပါစိတ်ချမ်းသာအောင်နေပါကိုကိုကိုစိတ်ချမ်းသာလက်ချမ်းသာအောင်ထားပြီးကိုခန္ဓာနဲ့ပတ်သက်သမျှစိတ်အေးလက်အေးဖြစ်နေစေရပါမယ်ဒါအရေးကြီးပါလေကိုရဲ့လက်ရှိခန္ဓာကိုယ်အကြောင်းမကောင်းတွေးနေသမျှတော့ကို့အတွက်ကောင်းမဲ့ခန္ဓာကိုယ်ရအောင်ဆွဲဆောင်နိုင်မှာမဟုတ်ပါဘူးကို့ခန္ဓာကိုယ်ကိုမကောင်းထင်အဆိုးမြင်ပြီးစိတ်ညစ်နေတဲ့ခံစားချက်ဟာလေအစွမ်းထက်သလိုမနစ်သက်စရာခန္ဓာကိုယ်ကြီးပဲဆက်ရှိဖို့ညှို့ဆွဲရရောက်ပါလိမ့်မယ်ကိုဟာကို့ခန္ဓာကိုယ်ကြီးကိုမကြေမနက်ဝေဖန်ပြီးအပြစ်ရှာနေတဲ့၍ကို့ကိုအလေးချိန်တွေပြောင်းမပေးနိုင်တဲ့အပြင်အလေးချိန်တိုးဖို့သာဆွဲဆောင်မိရတာဖြစ်မှာပါလုံးတဲ့နာတော့ကိုကိုခန္ဓာမှာတလက်မစာကွက်လက်လေးမကြံအောင်ချီကျူးဂုံပြုတ်ပေးနေဖို့ပါပဲကိုနဲ့ပတ်သက်လို့ကောင်းမွန်ပြည့်စုံမှုအားလုံးကိုပဲတွေးနေတဲ့မှာလေစိတ်ချမ်းသာစရာအတွေးတွေတွေးနေတာဟာကို့အတွက်စိတ်ချမ်းသာမှုရနေမှာဖြစ်တယ်လို့ကိုနဲ့ထိုက်တဲ့နဲ့ကို့အလေးချိန် frequency line ပေါ်မှာရှိနေပြီးကောင်းမွန်ပြည့်စုံမှုတွေကိုစူးစီးနေတာပါပဲ Hollis Watt ကသူ့စာအုပ်တအုပ်မှာစားတာတောက်တာနဲ့ပတ်သက်လို့အောင်စရာကောင်းတဲ့အကြံတစ်ခုကိုပေးခဲ့ပါတယ်။သူကစားနေတုန်းမှဝါစားနေတာကိုပဲလုံလုံလန်းလန်းအာယုံဆိုင်ပါတယ်။ကိုယ်စိတ်ကိုလောလောဆယ်စားစရာစားနေတဲ့အပေါ်မှာပဲစိတ်ညွတ်ထားဖို့နဲ့တခြားအာယုံတွေကိုစိတ်လွင့်မသွားဖို့မှားကြတာပါပဲ။ကိုယ်ခန္ဓာပေါ်မှာသာပြစ်ဆုံးပန်တက်တက်ရှုပြီးဗဇက်ထဲမှာလှုပ်ဝါးနေတာကိုအယတာခံထားရကမျိုးချလိုက်တဲ့အထိတိမ့်မှတ်ပါတယ်။နောက်တစ်ချိန်မှလည်းဒီအတိုင်းပဲစားနေတာကိုသာအာယုံဆိုင်ဖို့စူးစမ်းခိုင်းပါလေကိုစားနေတာကိုသာလက်ငင်းလောလောဆယ်တိမတ်နေခြင်းအပြင်အနံ့အရတာတွေကြီးကြီးမားမားပိုရရှိပြီးထူးခြားကောင်းမွန်တာတွေ့ရမယ်ဆိုပေကိုစိတ်ပြက်လွင့်နေရင်တော့အနံ့အရတာတွေမခံစားရပဲပြက်ပြယ်နေလိမ့်မယ်တဲ့ကျမကိုယ်တိုင်လည်းဒီအချက်ကိုယုံယုံကြည်ကြည်ထောက်ခံပါလေစားစဲအခိုက်မှာစားစရာကိုပဲစိတ်ညွတ်ထားတာကပိုအရတာတွေ့ပြီးကိုယ်ခန္ဓာကိုယ်လေးကိုအပြည့်အဝအားပြည့်ထားရရောက်တယ်လို့ရလက်အနေနဲ့ခန္ဓာကိုယ်မှာအာဟာရတွေပြည့်ဖြိုးလာစေမှာမလွဲပါဘူး။ကျမရဲ့ကိုယ်အလေးချိန်အကြောင်းနောက်ဆုံးသတင်းကိုပြောရရင်အခုဆိုကျမနဲ့ใกล้ညီတဲ့လျော်တဲ့ကိုယ်အလေးချိန်116ပေါင်ကိုရနေပါပြီ။ကျမကြိုက်တာဘာမှဆိုစားနိုင်နေပါလေ။ဒါကြောင့်ရှင်လဲရှင်အတွက်အဆင်ပြေကောင်းမွန်မဲ့ကိုယ်အလေးချိန်ကိုသာစူးစူးဆိုင်ဆိုင်အာယုံပြုထားလိုက်ပါလို့အချိန်ဘလောက်ကြာမလဲလူတွေစဉ်းစားနေကြတဲ့နောက်အကြောင်းအရာတစ်ခုဟာကာဒစီငွေကြေးခင်မင်ရင်းနှီးမှုတွေဖြစ်လာဖို့ဘလောက်ကြာမလဲဆိုတာပါပဲဒီနေရာမှာမိနစ်30 3ရက်ဒါမှမဟုတ်ရက်30ပဲစောင့်ရမယ်လို့ပြောနိုင်တယ်ဘလို့စည်းကမ်းချက်စာအုပ်မှာကျွန်တော်မှမရှိပါဘူးအဲ့ဒါကစကြဝဠာကြီးနဲ့ခမည်းရဲ့ဟန်ချက်ညီတဲ့အပေါ်မှာမူတည်တယ်လို့ပဲပြောချင်ပါတယ်အချိန်ဆိုတာအာယုံလှည့်စားမှုတစ်ရက်ပါပဲအိုင်စတိုင်းကလည်းဒါကိုပြောခဲ့ပြီးသားပဲလေဒီစကားကိုရှင့်အနေနဲ့ပထမဆုံးကြားဘူးတာဆိုရင်တော့ကိုယ့်ပတ်ဝန်းကျင်ကိုလှည့်ကြည့်ဖို့တောင်ခတ်နေတာတွေ့ရပါလိမ့်မယ်
ဘာကြောင့်ဆိုတော့အဖြစ်အပျက်တွေတပုံကြီးဟာဒရဇက်ဖြစ်ပျက်ပြောင်းလဲနေတာတွေ့ရမှာမို့ပါပဲအမှုမြူရောင်ကြီးရဲ့စွမ်းအားကိုစမ်းသပ်တိုင်းတာလေကွမ်တမ်ယူပဗေဒပညာရှင်အိုင်စတိုင်းတို့ပြောတာကလေအရာအလုံးဟာတစ်ပြိုင်တည်းတစ်ချိန်တည်းဖြစ်နေတယ်လေအချိန်ဆိုတာတတ်မှတ်ချက်တသက်ပဲဖြစ်ပြီးတကယ်မရှိဘူးဆိုတဲ့သဘောတရားကိုနားလည်တယ်လို့ဒီအယူအဆကိုလက်ခံမယ်ဆိုရင်အနာဂတ်မှာကိုလိုချင်တဲ့အရာတွေလည်းဖြစ်နေပြီဆိုတာကိုမြင်လာပါလိမ့်မယ်တစ်ချိန်တည်းမှာအရာရာတိုင်းဖြစ်နေတာမှန်ရင်ကိုလိုချင်တာအစဉ်သင့်ဖြစ်နေတယ်ဆိုတဲ့အမြင်လည်းတစ်ပြိုင်တည်းပေါ်လာမှာပဲပေါ့စကြဝဠာကြီးအတွက်ရှင်လိုချင်တာကိုအကောင့်ထဲဖော်ပြဖို့အချိန်မလိုသလောက်ပါပဲကိုရဖို့နှောင့်နှေးကြံ့ကြာနေရတာဟာကိုရဲ့ယုံကြည်မှုတည်နာလည်မှုနဲ့ကိုရနေပြီလို့အားရကြေနပ်မှုတွေယောနေနှီးကွေးနေလို့သာဖြစ်ပါလေကိုလိုချင်တဲ့အာယုံလိုင်း frequency ပေါ်ရောက်နေဖို့ကကိုတာဝန်ပါပဲ frequency line ပေါ်မှာရှိနေတာနဲ့တပြိုင်တည်းကိုလိုချင်တဲ့အရာပေါ်လာမှာပါပဲအရွယ်အစားပမာဏဆိုတာစကြဝဠာကြီးအတွက်တော့ဘာမှမရှိပါဘူးသိပ္ပံနီးကြလောက်ကိုင်းတဲ့အဆင့်မှာဆွဲညှို့ဖို့ဆိုတာလေတိတ်ခတ်လှတာမှမဟုတ်ပဲအရွယ်အစားပမာဏဆိုတာစကြဝဠာကြီးအတွက်တော့ဘာမှမရှိပါဘူးသိပ္ပံနီးကြလောက်ကိုင်းတဲ့အဆင့်မှာညှို့ဆွဲဖို့ဆိုတာလေတိတ်ခတ်လှတာမှမဟုတ်ပဲဘလောက်ပဲကြီးကြီးဘလောက်ပဲတည်တည်ကျွန်တော်တို့လိုချင်နေဆိုရင်စိတ်ကူးတဲ့ထဲ့တွေးထားဖို့ကမခက်ပါဘူးစကြဝဠာကြီးကဘာမဆိုအသာလေးလှုပ်ပေးနိုင်ပါလေမျက်ပင်တွေပေါက်ပြီးကြီးထွားရှင်သန်မှုအပင်မန်းခံရုန်းကန်ရတာမဟုတ်ပါဘူးဒါဟာစကြဝဠာရဲ့အမှန်ခန်းတဲ့ဒီဇိုင်းပုံစံပါပဲအမှန်တော့သင်စိတ်ကအဓိကပါပဲဘာမဆိုကိုယ်စိတ်ထဲပေါ်တဲ့အတိုင်းဖြစ်တတ်တာပါဆိုပါတော့ဒီပစ္စည်းကကြီးတယ်ရအောင်ယူဖို့အချိန်ကြာမယ်ဒါမှမဟုတ်ဒီပစ္စည်းကတည်တည်လေးပဲတနာရီအတွင်းရနိုင်တယ်လို့ကိုကပဲစီကန်းချက်သတ်မှတ်ပြီးဆုံးဖြတ်ချက်ချတာပါတကယ်လို့ကိုကအမြန်ဆုံးရချင်တယ်လို့စိတ်ဆန္ဒထက်သန်ရင်ဘယ်အရာပဲဖြစ်ဖြစ်တုံ့ပြန်မှုပေးလာပါလိမ့်မယ်။ဇကြဝဠာကြီးအဖို့အချင်းဆိုတာမရှိသလိုအရွယ်အစားပမာဏအပြင်ကြီးတာသေးတာလည်းမရှိပါဘူး။ဒေါ်လာတသန်းနံဖြစ်အောင်လှုပ်ရတာဟာဒေါ်လာဖြစ်လာသလောက်ပဲလွယ်ကူပါလေ။ဖြစ်စဉ်ချင်းတူပါရဲ့နဲ့တစ်ခုကရတာမြန်ပြီးတစ်ခုကိုရဖို့ကြာတဲ့အကြောင်းကတော့ကိုကိုတိုင်ကဒေါ်လာတသန်းဟာများလွန်းတယ်လို့ဒေါ်လာကတိတ်မများလာဘူးလို့ထင်တွေးတာကြောင့်ပါပဲတချို့လူတွေအနေနဲ့အသေးအဖွဲလေးတွေကိုအချိန်တိုအတွင်းအလွယ်တကူနဲ့ရခဲ့ကြပါတယ်ဒါနဲ့အမျှကျွန်တော်တို့ကလည်းကော်ဖီတစ်ခွက်လိုအငယ်စားလေးတွေကစပြောကြတာပါပဲဒီတော့ဒီနေ့ကော်ဖီတစ်ခွက်ကိုဆွဲဆောင်မှုရည်မှန်းကြည့်လိုက်ပါသင်နှစ်နဲ့လားနဲ့ချီပြီးမတွေ့ရတဲ့မိတ်ဆွေဟောင်းတယောက်နဲ့စကားပြောရတဲ့ပုံရိပ်ကိုအာယုံညှို့ထားလိုက်ပါအကြောင်းတိုက်ဆိုင်ပြီးဒါမှမဟုတ်ကြားလူတယောက်ယောက်ကတင်စင်းစားနေတဲ့လူအကြောင်းပြောလာပါလိမ့်မယ်။အဲ့ဒီလူကိုယ်တိုင်ကဖုံးဆက်လာတာမျိုးဒါမှမဟုတ်သူ့စီကစားတဆောင်ဆောင်ရောက်လာတာမျိုးလေကြုံရတတ်ပါလေ။ညိုအားနေရမအရာမျိုးလုံးတွေနဲ့မြင်ရောင်ထင်ရောင်လိုက်ယုံနဲ့သေးငယ်တဲ့အရာဝတ္ထုတွေကိုအလွယ်တကူရယူတဲ့နည်းကိုစကျင့်ကြည့်ပါ။ဒီနေရာမှာဒီနည်းအတိုင်းကျင့်ကြံလိုက်နာဘူးတဲ့လူငယ်လေးတယောက်အကြောင်းပြောပေးရစီ။ "तू आर द सीक्रेट" ရုပ်ရှင်ကိုကြည့်ပြီးတဲ့နာကျစီအငဲစားလေးတွေနဲ့စလေးခြင်းမှုဆုံးဖြတ်ခဲ့ပါတယ်ဒီရင်သူလဲစိတ်ထဲမှာငှက်တောင်လေးတစ်ချောင်းပုံကိုဖန်ဆင်းလိုက်ပါတယ်ဒီငှက်တောင်ကိုလဲထူးခြားတဲ့အရာအသွေးနဲ့မှတ်သားထားလိုက်တယ်ပေါ့ဒီတော့ငှက်တောင်ကိုတွေးလိုက်တာနဲ့တန်တရားမရှိပဲတန်းသိရမယ်ဆိုပါတော့ညိုအားနီယာမကိုတုံးပြီးရီမန်းချက်အရာသူ့စီကိုရောက်လာလိမ့်မယ်လို့လဲယုံကြည်ထားခဲ့တယ်နောက်နှစ်ရက်အကြာမှာတော့သူဟာနယူးယောက်မြို့တော်ကမိုးမျော်တိုက်ကြီးတွေထဲရှောက်သွားခဲ့မိတယ်ဘာကြောင့်မှမသိပဲ तू आ အောင်းငုံပြီးလျှောက်လာခဲ့တယ်ဆိုပဲဒီလိုနဲ့မိုးမျော်တိုက်ကြီးတရရဲ့တကားဝအရာသူ့ချိန်ရင်မှာငှက်မွေးလေးတစ်ချောင်းတွေးလိုက်ပါလေရောအဲ့ဒီငှက်မွေးလေးဟာတခြားဟာမဟုတ်ပဲ तू စိတ်ကူးဖန်ဆင်းထားတဲ့ငှက်တောင်လေးအတိအကျဖြစ်နေပါတည်း तू စိတ်နဲ့ဖန်ဆင်းထားတဲ့ငှက်တောင်လေးကို तू အတိအကျမှတ်မိတယ်လို့ခုလဲထူးခြားတဲ့အမှတ်အသားတွေပါပါနေတာကလားအဲ့ဒီတရင်ကမှာပဲအကျွမ်းမဲ့ तू တီးလိုက်ရတာကတော့ဒါဟာညိုအားနီယာမကအစွမ်းပြလိုက်တာပဲလို့ပေါ့သူကိုယ်တိုင်သူ့စိတ်စွမ်းအားနဲ့လိုချင်တာကိုဆွဲဆောင်ယူငင်နိုင်တဲ့အမခန်းစွမ်းရည်တွေရှိနေတာနားလေလိုက်ရပါပြီယုံကြည်မှုအပြည့်နဲ့ဒီထက်ကြီးမားတဲ့ပစ္စည်းတွေကိုညှို့ဆွဲဖို့ကြိုးစားနေတယ်လို့ဆိုလေရဲ့အလားတူဖြစ်ရတဲ့ခုမှလည်းဇီဝရေးအဆင်မပြေတဲ့အမျိုးသမီးတယောက်ဟာအင်မတန်လှပတဲ့ကိုယ်စိုးအကောင်စားလေးတစ်ချက်ကိုလိုချင်တန်းတားနေတယ်
တန်မိုးကြီးတော့သူမဝင်နိုင်မဲစိတ်ကူးနဲ့ယူနေရတာပါဒါပေမဲ့တလတောင်မကြပါဘူးသူတငယ်ချင်းမတယောက်ကကော်စောတစ်ချက်လက်ဆောင်လာပေးတော့တာပါပဲပြီးတော့အဲ့ဒီကော်စောဟာသူစိတ်ကူးရင်ထားတဲ့အရာအသွေးဒီဇိုင်းတွေနဲ့တတ်ထက်သေးနီးပါးတူနေတာတွေ့ရပါတည်းကျွန်တော်ကားပါကင်ထိုးဖို့နေရာလို့ရှာတာနဲ့ပတ်သက်လို့လူတွေကအံ့ဩကြရပါတယ်ကျွန်တော်ဟာ The Secret ကိုပထမဆုံးသင်ယူနားလည်လိုက်ကလေးကမှန်မှန်ကန်ကန်လှုပ်ဆောင်ခဲ့လို့ပဲဆိုပါတော့ကျွန်တော်ကားရဲ့ချင်းနေတဲ့နေရာကိုကြိုပြီးမြင်အောင်လိုက်ရက65ရာခိုင်နှုန်းကျွန်တော်လိုချင်တဲ့နေရာရတာတွေ့ပြီးတန်းဝင်လိုက်ရုံပါပဲကျန်တဲ့အချိန်5ရာခိုင်နှုန်းမှလည်းတမနစ်နှစ်မိနစ်စောင့်လိုက်ရုံနဲ့အဲ့ဒီနေရာမှာရက်ထားတဲ့ကားမောင်းထွက်သွားပြီးကျွန်တော်ဝင်လိုက်ရုံပဲဖြစ်ပါတယ်တစ်ချိန်လုံးဒီအတိုင်းပဲကျွန်တော်လုပ်ပါတယ်ကဲအခုကားရက်ဖို့နေရာလို့အမြင်ရတဲ့လူဘလို့နီးနဲ့ရတယ်ဆိုတာနားလေလောက်ပါပြီဒါမှမဟုတ်ကျွန်တော်ကတကယ်ကံကောင်းတာဗျာအမြဲတမ်းကျွန်တော်နိုင်တာပဲလို့ပြောတဲ့လူကနိုင်ပွဲတွေဆက်ရနေတာကိုဘာကြောင့်ဆိုတာနားလေနိုင်ပါတယ်ဒီလူတွေကမျှော်လင့်ချက်ထားလို့ပါပဲဒီတော့ရှင်လဲအခုအချိန်အားစပြီးကြီးကျယ်ခမ်းနားမှုတွေကိုမျှော်လင့်ချက်ထားလိုက်ပါတော့ဒီလိုနဲ့ရှင်ဘဝမှာမြင်မာတဲ့တိုးတက်မှုကြီးတွေကြိုတင်ဖန်တီးနိုင်မှာမလွဲပါဘူးတနေ့စာကြိုတင်ဖန်ဆင်းခြင်းရှင်ဘဝတစ်လျှောက်လုံးကိုဖန်ဆင်းဖို့အတွက်ညှို့အားနှိယာမကိုအသုံးပြုရမှာဒီနေ့လှုပ်ရမယ့်ကိစ္စတွေကိုအရင်အာရုံပြုစီစဉ်ခြင်းနဲ့စလိုက်ပါဆရာတဦးဖြစ်တဲ့ Frantic Mufor ကတော့ညှို့ဆွဲအားနှိယာမကိုနက်နက်ဆိုင်ဆိုင်ထိုးဖောက်လေ့လာခဲ့ပြီးဘလို့အသုံးပြုရမယ်ဆိုတာတွေကိုဝေငှအတိပေးရေးသားခဲ့လေမိမိကိုမိမိငါတာယာတဲ့ခီးတခုသို့မဟုတ်ဝမ်းသာပျော်ရှင်စရာအလေအပတ်သွားမယ်လို့ပြန်ပြောတဲ့အခါကိုသွားမယ်ခရီးအဆင်ပြေချောမွေအောင် dressing တွေနဲ့စိတ်အင်အားကိုအရင်ကြိုတင်ပြီးသတင်းပို့စီစဉ်ရရောက်ပါလေတကယ်လို့ဒီခရီးမသွားခင်ဒါမှမဟုတ်ဈေးဝယ်မထွက်ခင်မှာပြက်ချော်ချော်စကားတွေရီရွှန်းပတ်ရွှန်းနဲ့ပြောခဲ့ရင်ဖြစ်စီစိုးရိမ်စိတ်ထင်နေလို့ဖြစ်စီပြီးတော့မဖြောင်မဖြူမတမယာဖြစ်မှာပူပန်နေမဲဆိုရင်တော့ခရီးစဉ်အဆင်မပြေအောင်မမြင်ရတဲ့ကိုယ်စားလှယ်တွေကြိုလွတ်လိုက်တာနဲ့မချားပါဘူးကျွန်တော်တို့ရဲ့အတွေးတွေစိတ်ကူးတွေဟာကောင်းရင်ကောင်းတယ်လို့ဆိုရင်ဆိုတာနဲ့အမျှရှေပြေးဖန်တီးတတ်ပါလေ Frantic Mufor ကဒီစာတွေကို1890ပြည့်နှစ်များမှာရေးသားခဲ့တာပါဘလောက်များရှေးကြလိုက်တလဲလို့နေစဉ်နေတိုင်းဖြစ်စဉ်တိုင်းမှာကြိုတင်တွေးတာတွေဟာတိတ်အရေးကြီးတယ်ဆိုတာအရှင်းသားမြင်နိုင်ပါလေဒီတော့တနေ့တာအဖို့စန့်ကျင်ဘက်အတွေးတွေကြိုတွေးမယ်ဆိုရင်လေတွေးတဲ့အတိုင်းဖြစ်လာမှာတန်တရားရှိစရာမလိုပါဘူးဒီအတွေးလိုင်းတွေကိုဗတ်ပြန်ပြီးပဲ့တင်ရိုက်ခက်လာမယ့်အချက်တစ်ခုကတော့သွားရလမ်းမှာအပြေးအလွှားနဲ့ဒုံဆိုင်ရုံးကန်ရတာပဲဖြစ်ပါတယ်နောက်ဆက်တွဲအနေနဲ့ညှိုးအားနေရာမှာအရာအနာဂတ်ကိစ္စတွေမှာလည်းအဲ့ဒီလိုပဲအပြေးအလွှားဒုံဆိုင်ရမှုတွေကိုထပ်ဖြစ်စေရပါလိမ့်မယ်ဒီအတွက်ဒီအဖြစ်မျိုးဆက်မဖြစ်အောင်ရက်ဆိုင်လိုက်ပြီး frequency ဆက်ကွင်းတွေကလွတ်အောင်ယုံထွက်လိုက်ပါမကောင်းတာတွေစူးစီးမလာစေခြင်းရင်အချိန်နဲ့နဲ့ယူစဉ်းစားပြီးအတွေ့လမ်းပြောင်းလိုက်ပါများသောအားဖြင့်အနောက်တိုင်းလူအဖွဲ့အစည်းတွေမှာအချိန်ကိုလိုက်ဖန်ကြလေရှိကြပါလေအချိန်ကိုရှည်တန်းတင်ကြလေသူတို့မှာအချိန်လုံလောက်အောင်မရဘူးအချိန်မရှိဘူးရဲ့လို့အကြောင်းပြဇောရကတက်ကြလေဒီတော့ညှို့ဆွဲရနိယာမအရာအချိန်တွေမလောက်ဘူးဖြစ်ကုန်တာပေါ့အချိန်မရဘူးဆိုတဲ့အတွေ့တွေထဲမှာခြားရက်ဟက်ရန်ပြီးကြောင်သူအမီးသူပြန်ဖမ်းတယ်လို့ပတ်ချလေနေရတယ်ဆိုရင်အခုချိန်ရစားပြီးအလေးအနက်ကြေညာလိုက်စမ်းပါငါမှအချိန်တွေအလုံးအလောက်ရှိတယ်ဆိုပြီးဘဝပြောင်းပြစ်လိုက်ပါဒါဆိုရင်အနာဂတ်ဘဝမှာစွမ်းအင်ပြေဝတဲ့အချိန်တွေရရှိတဲ့အဖြစ်ကိုရောက်သွားမှာပါပဲဒီအခါမှာအချိန်ကိုအပိုင်စီးပြီးလိုတလိုခိုင်းစေနိုင်မှာဖြစ်ပါလေဒီအတွက်ကိုလုံးချင်တယ်လို့နေရမရွေးအချိန်မရွေးလုံနိုင်ပြီလို့တွေးထားလိုက်ရုံပါပဲကဲကိုဘဝဟာဘယ်အခြေအနေမှာပဲရှိရှိအကောင်းဘက်ကိုရှေးရှုပြီးပြောင်းပြစ်လိုက်ပါတော့ကိုဘဝဖြစ်စဉ်တိုင်းကိုကြိုတင်အတွေးတွေနဲ့ဆုံးဖြတ်ချက်ချမှတ်တဲ့အကျင့်ကိုနေတိုင်းလုပ်ပါကိုလုံးသမျှကိုသွားလာမယ့်ခရီးမှန်သမျှဟာဇာကြဝဠာကြီးရဲ့စွမ်းအားတွေကိုဥထိတ်ထားပြီးတနည်းကိုလိုချင်တာတွေကိုအတွေးတွေနဲ့ရှေးပြေးဖန်ဆင်းပါဒါဆိုရင်ရှင်ဘဝရည်ရွယ်ချက်ရှိရှိနဲ့ဖန်ဆင်းရာရောက်သွားမှာပါပဲလီယိုဝတ်မဆူအာလာဒင်ဤမိခွက်ဆောင်ဘလူးကြီးလိုပဲညှို့ဆွဲအားနိယာမဟာကျွန်ုပ်တို့ဤအမိန့်များကိုတတ်တဝေမတိန်နာခံလှုပ်ဆောင်ဤဖန်ဆင်းမှုဖြစ်စဉ်သည်
但老许多一样面过潘森亚奈，有些到阿森东镇片半亩古尼，找嘛兄弟吧，来看也有吧。在家我拉几列砖，电路间那个当间地，电路压过阿森那亚西部阿困难面片伊。兄弟间那电当手见面阿电亚西比片地单啊，来对楼上木表叔木呢，对到江山木面巴西亚地地。苏当有年没弄老辈，苏当比昂江山亚间面片伊。亚西也陪管西面过苏金米多阿卡砖，纽崔阿尼亚马哈，路面片叶面呢。把我年一切年面过过百巴拉昂虽有白地，阿罗西亚也是也奈，得在面山那边月下庇护没有到那片，得该也奈马地。虽前大木比地红啊，但罗见到也以平均是两百多，但阿也要不比米便宜。过雷阵小茶园，阿雷阵要家木过阿用么塞班呢？托啥秘密啊？虽前大木。今年木被难到阿雷阵过的阿用表吧，明明能等了到过雷阵过，瞄准看啥月，明明白到所有数字吧。等老将那个偷背部，谁家我垃圾一堆，一切没留阿吧。这拖拉也按老难的路，拖拉的单来阿乱的古边也按老难的。牛虽然你也骂过，来对阿刚提破也难，高皮的块多么好，家爷爷你也努力改多，阿爹会立马啥月。雷静静啊，乱鼓捣泥皮衣。医院在一边玩呢，俺家面骨摔伤吗？尿酸母酸啊，他们也等拉地呢，俺家鸡妈到也未吐面骨，潘森也有难把来米。这内大夫高皮钱的面骨，脚垫拽到泥片，潘森有难骂个。医院在边玩到不玩过来，潘森难米吗？没乱吧？